လူတွေတော်တော်များများကအခုလိုမျိုးเนาะအထူးသဖြင့်လော့ခ်ဒေါင်းကာလမှာဘလို့ခံစားရလဲဆိုရင်ငါတို့ဘဝကငင်းငွေ့စရာကောင်းလိုက်တာကွာเนาะငင်းငွေ့လုံးလုံးကဘာလို့ရမလဲเนาะအချို့လဲနေ့တိုင်းမှာအိမ်ထဲမှာပဲနေရတယ်ဒီအလုပ်တွေကိုပဲเนาะပြန်ပြန်ပြီးတော့လုပ်နေရတဲ့အခါမှာဘဝကိုငင်းငွေ့တယ်ပြင်းလာတယ်ငါဘဝငင်းငွေ့တဲ့အတွက်ငါဘာလို့ရင်ကောင်းမလဲထူးခြားတဲ့ဘဝကငါတို့ဘဝဖြစ်လာနိုင်ပါအောင်မလားထူးခြားတဲ့အရာတွေဆိုကျွန်တော်တို့ကရုပ်ရှင်တွေဘာတွေထဲမှာလောက်ပဲဖြစ်နိုင်တယ်လို့ထင်ထားကြတယ်ချို့တွေကအဲရုပ်ရှင်တွေကိုပဲကြည့်ပြီးတော့ကိုကအားကျပြီးအဲ့ဒီနေရာမှာသွားနေဖို့ရန်အတွက်စဉ်းစားတယ်ရုပ်ရှင်ကားတွေကိုကြည့်ပြီးတော့เนาะကျွန်တော်တို့အထဲထဲမှာပျော်ရွှင်မှုတွေကိုလက်ခံရရှိဖို့ရန်အတွက်ကြိုးစားတယ်အယုတ်ရှင်ကြည်တာကတခါတရံမှာအနေများတဲ့ຢာပါလေဆိုတော့သူများရဲ့ကဘာကိုကြည်ပြီးအားကြပြီးကိုယ့်ရဲ့ဘဝကိုကြတော့ငင်းငွေ့စရာကောင်းတဲ့ဘဝလိုမျိုးကျမတို့မြင်လာတတ်တယ်။သူများရဲ့လှုပ်ဆောင်မှုတွေကိုအားကြပြီးတော့ကိုယ့်ရဲ့လက်တွေ့ဘဝမှာတော့ကိုဟာသူများအားကြစရာကောင်းလောက်တဲ့ဘဝမျိုးမှာအသက်ရှင်ဖို့ရန်တော့မစင်စားတော့ကျမတို့တွေဟာသူများကိုကြည်ပြီးအားကြတယ်ခွန်အားရတယ်ဆိုတဲ့နေရာမှာပဲပြီးသွားလို့မရပါကျမတို့ရဲ့လက်တွေ့ဘဝအသက်တာဟာလေကိုယ်တိုင်အသက်ရှင်ရခြင်းမှာဝမ်းမြောက်ခြင်းပျော်ရွှင်ခြင်းစိတ်လှုပ်ရှားမှုတွေနဲ့အတူသွားလာအသက်ရှင်မှုရန်အတွက်လည်းလိုအပ်တာဖြစ်တယ်ဒါမှပဲကျမတို့အသက်ရှင်ခြင်းမှာအသိပ္ပယ်ရှိတယ်လို့ခံစားရမယ်ကျမတို့ရဲ့အသက်ရှင်ခြင်းဟာနေ့တိုင်းနေ့တိုင်းမှာခရစ်တော်နဲ့အတူတူစိတ်လှုပ်ရှားစရာကောင်းတဲ့အသက်တာမှာအသက်ရှင်ရဖို့ဖရားသခင်အလိုရှိတယ်။ယေရှုကျမတို့အတွက်အပြစ်ကြွေးတွေဆက်ပေးခဲ့တာဟာကျမတို့ပြင်းစရာကောင်းတဲ့ဘဝထဲမှာအသက်ရှင်နိုင်မှုမဟုတ်ဘူး။ယေရှုကျမတို့အတွက်အသေးခံပေးခဲ့တာဟာအသက်နဲ့ပြည့်စုံတဲ့ abundant life ထဲမှာကျမတို့အသက်ရှင်နိုင်မှု။ကျမတို့ကြည့်ပြီးလူတွေကငါသူ့လိုမျိုးဖြစ်ချင်တယ်။သူ့လိုမျိုးအသက်နဲ့ပြည့်ဝတဲ့ဘဝ။ဘဝကိုအဘိဓိရှိစွာဖြတ်သန်းနေတဲ့ဘဝ။သူ့ရဲ့ဘဝဟာညှော်လင့်ခြင်းနဲ့ပြည့်နေတယ်။သူ့ရဲ့ဘဝဟာစူးစားအထုံးမှုတွေနဲ့ပြည့်နေတယ်။တောက်လောင်မှုနေတယ်ပြည့်နေတယ်ငါလဲအဲ့လိုဘဝမျိုးလိုချင်နေဆိုပြီးတော့လူတွေဟာစိန်ခေါ်ခြင်းခံစားရဖို့ရန်အတွက်လိုအပ်တယ်အဲ့တော့ကျမတို့ဒီချုံမို့ရာတွေကိုလိုက်သွားမှာမဟုတ်ဘူးရုပ်ရှင်နေ TV games တွေเนาะစာအုပ်တွေเนาะ fantastic ဖြစ်တဲ့ဟလာဟာအချို့အရာတွေဟာအရင်မိုက်တယ်เนาะဒါပေမဲ့ fantasy เนาะစိတ်ကူးရင်ကဘာတွေဟာတွေဟာကျမတို့မြင်ပြီးကြားပြီးအဲ့ထဲမှာပဲချုံမို့ရာတွေကိုလိုက်သွားတဲ့သူတွေမဟုတ်ဘူးခဏတာသွားပြီးတော့ပဲအလေအသက်မွေ့လျော်တာမဟုတ်ဘူးတင့်ရဲ့ဘဝကိုက fantastic and always ကောင်းတဲ့ဘဝဖြစ်လာရမယ်အဲ့ဒီအတွက်ဒန်ယီလနဂတိကျမပြောတယ်ဖယားကိုတည်တော်သူတို့မူကကြီးစွာသောအားနဲ့ပြုကြလိမ့်မယ်မိစေတင့်ရဲ့အသက်တော်ကြီးစွာသောအားနဲ့အသက်ရှင်နေသလားဒါမှမဟုတ်အသက်ရှင်ရုံမျှတာရှိနေတာလားငါဘဝကဒီလိုမျိုးဆိုးရွားတဲ့နေရာမှာဂျောင်းပိတ်မိနေတယ်လို့အချို့ကလည်းခံစားရတယ်တန်ကိုတန်သူများရဲ့လုပ်ရကြောင့်ဂျောင်ပိတ်မိနေတဲ့လူတယောက်လိုမျိုးမမြင်ပါနဲ့ကျမတို့ရဲ့ဘဝဟာအဘိဓိရှိစွာဖြတ်သန်းနိုင်တယ်ကျမတို့ရဲ့ဘဝဟာသူများရဲ့အမားကြောင့်ဆုံးရှုံးဖို့ရန်တော့မလိုအပ်ဘူးဖြစ်တယ်ဟုတ်တယ်သူများရဲ့အမားကြောင့်အစပိုင်းမှာတော့ဆုံးရှုံးမှုတွေနဲ့ကြုံတွေ့ရတယ်ဒါပေမဲ့ဘဝတစ်ခုလုံးတော့ဆုံးရှုံးစရာအကြောင်းမရှိဘာကြောင့်လဲဆိုတော့သင်ရဲ့ဘဝကိုပိုင်တာဘုရားသခင်ဖြစ်တယ်သင်ရဲ့ဘဝကိုသူတို့မပိုင်သင်ရဲ့ဘဝကိုသင်ဆုံးရှုံးစေတဲ့လူတွေမပိုင်ဘူးသင်ရဲ့ဘဝကိုယေရှုပိုင်တာဖြစ်တယ်နောက်ပြီးတော့သင်ရဲ့ဘဝကိုလည်းသင်ပိုင်တယ်သင်ရဲ့ဘဝကိုဖခင်သခင်ကသင်ကိုအုပ်ဆိုးဖို့ရန်အတွက်အခွင့်အာဏာပေးထားတယ်သူနဲ့အတူတူအုပ်ဆိုးဖို့ရန်အတွက်လည်းခေါ်ထားတာဖြစ်တယ်ကျမတို့ဘဝသာမကောက်ကျမတို့ရဲ့ပတ်ဝန်းကျင်ကိုလည်းသူနဲ့အတူတူအုပ်ဆိုးဖို့ရန်အတွက်ဖခင်သခင်ခေါ်ထားတယ်သူများရဲ့လုပ်ရကြောင်းမလို့ရှုံးနေစရာမျောလင့်ချက်မဲ့စရာမလိုပါဘူးကျမတို့ဘဝတက်တာကိုဖရာသခင်နဲ့အတူတူအုပ်ဆိုးပြီးတော့ပြန်လေပြောင်းလဲမှုတွေရယူနိုင်တာဖြစ်တယ်